ယုံထွက်နိုင်သူဖြစ်ပါစေတကယ်ချင်းအောင်မြင်မှုကြိုးစားနေချိန်မှာမင်းအမြင့်မတက်နိုင်ရင်နေမင်းရင်းချက်ဖို့တော့လိုလိမ့်မယ်တကယ်ချင်းမင်းစင်းရဲနေတာအပြစ်မဟုတ်ပေမဲ့ကိုညှင်းဆဲပြီးပြင်းတွဲနေရင်တော့မင်းအပြစ်ပဲမင်းသတိထားမိလားမင်းလဲကြတိုင်းကြားနေရမှာကလက်ခုပ်တန်နေပါကမ်းလက်တွေမဟုတ်ဘူးမင်းရှုံးနေချိန်မင်းနောက်မှာဘယ်သူမှရှိမနေတာသတိပြုလိုက်ပါပေးကြတယ်မင်းရုန်းကန်နေချိန်မင်းအတွက်အရာရာခက်ခဲနေမယ်ဆိုတာညင်းလို့မရဘူးကြိုးစားတိုင်းအမြင့်မရောက်ပေမဲ့အမြင့်ရောက်သူတိုင်းကကြိုးစားခဲ့လို့ပဲတကယ်ချင်းဘဝဆိုတာပြက်ကလေးရက်ဆွဲတွေထဲမှာပုံဆုံးစေဖို့မဟုတ်ဘူးကြောက်ရွံ့စိုးထိတ်စိတ်တွေမင်းရင်ထဲကအပီးပိုင်မောင်းထုတ်ပစ်လိုက်ပါတကယ်ချင်းလူတိုင်းကိုအထင်မသေးလိုက်ပါနဲ့အထူးသဖြင့်မင်းကိုမင်းပေါ့အတိတ်မှာလူအဖြစ်ရရှိဖို့မင်းတကယ်ကြိုးစားခဲ့တယ်နော်ဒါကြောင့်လက်ရှိအချိန်ကိုထပ်ပြီးကြိုးစားလိုက်ပါတကယ်ချင်းရေမင်းလုံးသမျှတွေကိုပတ်ဝန်းကျင်ရဲ့အတိမတ်ပြုမှုကိုမမျှော်လင့်ပါနဲ့ဒါပေမဲ့မင်းဘာလို့ပတ်ဝန်းကျင်ကမျက်လုံးတောက်ထောက်ကြည့်နေလိမ့်မယ်ဒါကိုမင်းစိတ်ထဲမှာစောရကမတက်မိပါစေနဲ့တကယ်ချင်းမင်းမှန်နေဖို့တော့လိုလိမ့်မယ်လူထင်ကြီးခံကျင်စိမ့်နဲ့ကြိုးစားနေရင်တေးကြတယ်မင်းရဲ့ကြိုးစားမှုကအစစ်မှန်မဟုတ်ဘူးတကယ်ချင်းအိမ်မက်ဆိုတာတေးဆုံးစေဖို့မဟုတ်ဘူးခုံမနှက်ကိုကြိုးတက်စေပြီးရှောက်နေရတဲ့လမ်းမျိုးတော့မဖြစ်စေနဲ့အောင်မြင်သူတယောက်ဖြစ်လာတဲ့အခါအချစ်ဆိုတဲ့အရာဟာမင်းရဲ့ခြေရင်းမှာအလိုလိုကျွန်းခံလာလိမ့်မယ်တကယ်ချင်း